ရုပ်ရှင်ရဲ့စာမှာ short clip တယောက်အလုပ်ပြီးလို့ယထာတတန်ကားတတန်နဲ့အိမ်ကိုပြန်လာခဲ့ပါတယ်။အိမ်ကိုပြန်တော့အိမ်ကမိုးရွာတိုင်းမီးပြက်ပြက်နေတဲ့နိုင်ငံနဲ့အမျိုးတော်နေတော့သူလည်းပဲအမောင်ရံတွေကြီးဆိုးတဲ့ညတညဖြစ်နေခဲ့ပါတယ်။အဲ့ဒါနဲ့ဖုန်းက flash မီးကိုဖွင့်လိုက်ပြီးတော့ဟိုလျှောက်ကြည့်ဒီလျှောက်ကြည့်လုပ်နေတော့အဝတ်ပြီးတော့တက်ကနေထူးဆန်းတဲ့အတန်တစ်ခုကြားလိုက်လို့ short clip ကတ်တိုးလေးအတွဲချောင်းနဲ့အကွက်နဲ့သွားချောင်းတော့တယ်။ဒါပေမဲ့ဘာမှမတွေ့လို့နောက်ပြန်လဲတော့မဲ့ချိန်ထမိန်တကိုးလိုလိုဖက်နဲ့တကိုးလိုလိုကောင်းတဲ့ကောင်ကရိတ်ခနဲ့ပေါ်လာပြီးလက်လဲမဆေးပဲနဲ့ short clip ပါဇက်ကိုပြေးအုပ်လိုက်ပါတော့တယ်။တဖက်မှာတော့အဲ့ဒီအဆောက်အုံမှာပဲနေတဲ့တီတာရဲ့နားမှာကိုတီးလုံးတဲ့ကောင်တစ်ကောင်ကအိတ်နေခဲ့ပါတယ်။အဲ့ဒီကိုတီးလုံးတဲ့ကောင်ကမနဲ့၄နာရီရောက်တော့တီတာရဲ့အတုံးဆောင်တွေကိုတုံးပြီးပြန်သွားပါတော့တယ်။အဲ့ဒီနောက်မနဲ့ရောက်တော့ကိုစောင်းနဲ့ကဇွတ်ဇွတ်နဲ့ဖင်လိုက်လို့တီတာနိုးလာခဲ့ပြီးအလုတ်သွားဖို့လုပ်တယ်။အင်ကထွက်တော့သူတကားတော့နာမည်ခလုတ်ကဘယ်မီမဆုံးမှဖတ်မဆုံးမှဓာတ်တိုင်သေးပန်းကကလိသွားမှမသိပါဘူး။အဖုံးပွင့်နေတာကိုသူသိလိုက်ရတယ်။အဲ့ဒါကြောင့် password တွေပါလေချိန်ပြီးတော့အလုတ်သွားတော့တယ်။တီတာကဘန်တစ်ခုမှအလုတ်လုတာဖြစ်ပြီးတော့ချစ်ချစ်ဆိုတဲ့အလုတ်ကတငယ်ကျိုးတယောက်လည်းရှိပါသေးတယ်။အဲ့လိုနဲ့တနေ့လုံးအလုပ်တွေလုပ်ပြီးအိမ်ပြန်ရောက်တဲ့အချိန်မှာသူတို့အဆောက်အုံရဲ့လုံခြုံရေးဝန်ထမ်းအစင်လေးကတီတာရဲ့အမေပေးထားခဲ့တဲ့ပါဆယ်ထုတ်အကိတ်ကြီးကိုတီတာကိုပေးလိုက်တယ်။အဲ့ဒီနောက်တီတာလည်းပါဆယ်ထုတ်ကိုယူလာပြီးတော့အိမ်ပေါ်ကိုတက်လာတဲ့အချိန်မှာသူ့အခန်းဝတ်မှာသူ့အမေရေးခဲ့တဲ့စာကိုတွေ့လိုက်ရတယ်။အဲ့ဒါကတော့တီတာ password ချိန်လိုက်တဲ့အတွက်သူ့အခန်းထဲဝင်လို့မရတဲ့အကြောင်းနဲ့ပါဆယ်ထုတ်ကိုလုံခြုံရေးဝန်ထမ်းအစင်လေးကိုငန်းရင်းနဲ့အက်ခဲ့တဲ့အကြောင်းပဲဖြစ်ပါတယ်။အဲ့လိုနဲ့အဲ့ဒီညတီတာကနန်းတွင်းလိုက်ပြီးလို့ပင်ပင်ပန်းပန်းကိုသိက္ခာနဲ့ကိုအိတ်ဖို့လုံနေတော့ဘဲမီမဆုံးမှဖတ်မဆုံးမှ AIDS ကောင်ကလာပြီးတကားတော့ကိုလာကလိနေမှမသိပါဘူးအတန်ပလန်တွေထွက်လာပြန်တယ်။တီတာလည်းကြောက်သွားပြီးတော့ငငယ်ကမုတ်အလကဆားရလို့တက်ခဲ့တဲ့ဓမ္မစကူးတင်တဲ့ကဖျားစာပေါင်းစုံကိုကောက်ကက်တွေရွတ်တော့တယ်။အဲ့လိုနဲ့အတန်ပလန်တွေတိတ်ဆိတ်သွားတော့ကတ်တိုးလေးတကားနာကတ်သွားပြီးတော့သွားချောင်းတာဘသူမှမရှိတော့ဘဲနဲ့တော့ကလိတဲ့အေကိုက်ကောင်တောက်သွားတဲ့ဆက်လိုက်ဖင်စီကန်တစ်ခုကျမ်းမြေပေါ်မှာကြံ့နေတာကိုပဲတွေ့တော့တယ်။တီတာလည်းဖင်စီကန်ကိုတက်တဲ့အဖြစ်ယူပြီးရဲသားကြီးကိုလာရွှေတို့ကိုအကြောင်းကြားတယ်။ဒါပေမဲ့ပြင်းမှုထင်ရှားတဲ့တက်တဲ့ကမရှိတော့ကိုလာရွှေတို့ကအမှုဖွင့်ပေးလို့မရပဲပြန်သွားတော့တယ်။နောက်တစ်နေ့မနဲ့အိပ်ရထားတော့တီတာခေါင်းတွေရုတ်တရက်မူပြီးသူ့ကိုယ်သူငါဘာလို့ညာဘက်တွေမကစ်ဖဲနဲ့မနဲ့တိုင်းခြာလက်ပတ်တွေရမ်းပြီးခေါင်းတွေမူးနေရတာလဲလို့တန်တရားဝင်သွားတော့တယ်။ဘာရမန်းညီပြဖြူမနေဘူး။ဝါချန်တွေလဲတော့ပါဒီ Coca-Cola Fella Mask Coca-Cola No Teacher you know you can't move up come okay let you do Free body Jimmy Nasa Fuwa Chan Bei Bei The power play got told to Keita Lee Chu Win Nu Nyat Twa Bi Popo Na Twa Ma Mo Ka အဲ့ဒီနောက်အလုံးမသွားခင်ညကသူ့တကားကိုလာကလိတဲ့ AIDS ကောင်ကိုသိကြလို့လုံခြုံရေးအစင်လေးမောင်မျိုးအောင်ကို CCTV မှတ်တမ်းတွေစစ်ကြည့်လို့ရမလားလို့မေးလိုက်တယ်။ဒါပေမဲ့အခုကအလုတ်ကနောက်ကျနေပြီမို့လို့အလုတ်ပြန်လာမှစစ်ဖို့ပြောပြီးထွက်သွားတော့တယ်။ချစ်ချစ်ကတော့တကား password ထပ်ချိန်ဖို့အကြံပေးပြန်တယ်။အဲ့လိုနဲ့အလုတ်ထဲရောက်တော့သူ့စီကိုအလုတ်အပ်မဲ့ဖောက်တယ်မောင်နှံရောက်လာတယ်။ဒါပေမဲ့မောင်နှံကအလုတ်ကိစ္စမပြောဘဲတီတာကိုစာလာနေတဲ့မျက်ခွက်ကြီးနဲ့ coffee တူတူတောက်ရအောင်ကြီးပဲပြောနေတော့တယ်။ coffee စာတာကိုပြောတာဖြစ်ပါတယ်။တီတာလည်းသူ့ကိုကြော်ကြီးအကွက်တွေနဲ့ဗလိုင်းကြီးဝင်လုံးနေတဲ့မောင်နှံကိုအစကတော့ရင်ရင်ကျဲကျဲညင်းနေပေမဲ့မောင်နှံကစော်လိုက်တာနဲ့မတူဘဲနဲ့အော်လာဟစ်လာလို့တော့လုံချုံရေးကိုကိုတွေမောင်နှံကိုအပြင်ထုတ်လိုက်ရပါတော့တယ်။အဲ့လိုနဲ့အလုပ်ပြီးလို့အိမ်ကိုပြောင်းလာခဲ့ပြီးရေမိုးချိုးအိပ်ပျော်သွားတဲ့အချိန်မှာဂရင်အောက်ကနေယောက်ျားတစ်ယောက်ထွက်လာပြီးတော့အတုမှပါလာတဲ့မေဇေးနဲ့တီတာကိုစမှုရှူပေးလိုက်တော့တယ်။တီတာမေဇေးအချိန်နဲ့လက်ပြတက်နေတော့သူကတော့ယုတ်ချောအောင်ရေလေးပါလေးချိုးပြီး pH ကဲပေါက်ပြောက်ကောင်းလျှော့ရေးနဲ့ပါကောင်းလေးပါလေးကုတ်ကက်ပြီးလျှော်လိုက်ပါသေးတယ်။နောက်ပြီးဆက်ရှင်ကြီးကာမီအောင်ကာရာအိုကေကကောင်မလေးစီကနေခိုးလာတဲ့သူ့ရဲ့ Android Digital နာရီကိုမနဲ့၄နာရီအလံပေးထားလိုက်ပြီးတီတာရဲ့နောက်မှာစော်ရှိတဲ့သူတွေပဲအိတ်တက်တဲ့အကွက်နဲ့ဝင်အိတ်လိုက်တော့တယ်။နောက်တစ်နေ့ရောက်တော့ကုမ္ပဏီပိုင်ရှင်ဦးပြောင်ကြီးကတီတာရဲ့အရေးချင်းကိုသဘောကျပြီးအမြဲတမ်းဝင်နေအဖြစ်ခန့်လိုက်တော့တီတာရင်ထဲမှာဖိုတိုဖတ်သက်တွေပျော်သွားတော့တယ်။အဲ့ဒီနေ့တီတာလှုပ်ပြန်တဲ့လမ်းမှာဘတ်ကားဆောင်နေတော့မောင်နှံရောက်လာပြီးစကားပြောချင်လို့ဆိုကဆွဲလာရန်လာနေလို့တော့တယ်။တီတာကရုံးပေမဲ့မောင်နှံကတစက်မှမလှုပ်ပဲအတင်းဆွဲထားတော့တီတာတယောက်စိတ်တွေညှင့်နေခဲ့တယ်။အဲ့ဒီချိန်မှာကုမ္ပဏီရဲ့ဂျာကြီးကိုသိန်းရောက်လာပြီးတော့မောင်နိုင်ကိုယားယားနဲ့နှစ်ခွက်လောက်ထုတ်ပြလိုက်ပါတယ်။ဒါပေမဲ့တီတာကစိတ်လျှော့ပါကိုရဲ့အသက်တွေလည်းကြီးပါပြီဆိုပြီးတားလိုက်တော့ကိုသိန်းအကွက်တွေပြန်သိမ်းပြီးမောင်နိုင်ကိုမောင်းထုတ်လိုက်တော့တယ်။အဲ့ဒီနောက်ကိုသိန်းကတီတာကိုအိမ်လိုက်ပို့တယ်။အိမ်ရောက်တော့တီတာရဲ့အိမ်ကညီမလေးမရှိတဲ့အကိုရဲ့ကဘာကြီးလို့မှောင်မိုက်နေတော့အလင်းပေးမဲ့မမ flash မီးကိုဖွင့်လိုက်တော့တယ်။အဲ့ဒီနောက်ချက်ချင်းပဲပြွပြွပြွနဲ့တကားခောက်တန်ကိုကြားလိုက်ရပြီးသွားချောင်းကြည့်လိုက်တော့ခုနကဂျာကြီးကိုသိန်းဖြစ်နေတာကိုတွေ့လိုက်ရတယ်။ကိုသိန်းကကားပေါ်မှာကျန်ခဲ့တဲ့တီတာရဲ့ချဲပေါင်ချာတွေနဲ့ဖောင်းနေတဲ့ပတ်စံအိတ်ကိုပြန်လိုက်ပေးတာဖြစ်ပြီးတော့အိမ်ထဲမှာမြန်မာနိုင်ငံပြည်နေတာကိုမြင်လိုက်ရတော့ဂျပန်ကရုံးစီကတင်ယူတက်မြောက်လာတဲ့ပိုက်ပြင်မီးပြင်အဲကွန်းပညာတွေကမီးပြင်ပညာကိုထောက်ပြဖို့အထဲဝင်လာပါတော့တယ်။အဲဒီနောက် main ခလုတ်ကိုကရော့ပွဲတွေပါတဲ့ပေးရေမန်းတွေပါတဲ့လှုပ်ပြီးအုံဖွားဤတော့မတက်ထမင်းညမနဲ့ငါနဲ့ရလှုပ်လိုက်တာမီးတွေပါတဲ့ပြန်လာပါတော့တယ်။မီးပြင်လို့ပြီးတော့ခေါင်းကြီးတော့မျောလင်ထားသလိုဖြစ်မလာပဲနဲ့တီတာကကျမလဲကျမအခန်းနံပါတ်ကိုမပြောလိုက်ရပဲရှင်ကဘလို့လို့သိနေတာလဲလို့မေးလိုက်တော့တယ်။ကိုသိန်းကပြန်အောင်မပြေရသေးဘူးတီတာကမရဟာတရားတွေကြောက်လန့်ပြီးကော်ဖီသွားဝယ်လိုက်အောင်မယ်လို့ဆိုကဖတောင်းနဲ့ပင်တသားလေးဖြစ်တဲ့အထိတန်းနေအောင်ပြေးပါတော့တယ်။
နောက်တော့လက်ဖက်ဆိုင်မှာ900ကျေးဇဲတောင်းနေတဲ့ရဲသားကြီးဦးလာရွှေတို့ကိုတွားခေါ်လာပြီးသူခန်းရှိပြန်ရောက်တဲ့အခါမှာတော့ကိုသိန်းကဤတင့်နေတဲ့မျက်ခွက်ကြီးနဲ့မာလကီရနေတာကိုတွေ့လိုက်ရတော့တီရာတယောက်အကျက်တည်းအဖျားဖျားတွန်းကုန်ပါတော့တယ်။နမကျော်စုံတော်ကြီးကိုတက်ကွင်းကတော့သူရှာဖွေတွေ့ရှိခဲ့တဲ့အချက်လက်တွေဟာအခန်းထဲမှာရှိနေခဲ့တဲ့သူတယောက်ကကိုသိန်းကိုရွှတ်လိုက်တာဖြစ်နိုင်တယ်လို့ပြောပြီးတော့တီရာရဲ့အခန်းပေါ်ကကိုသိန်းကိုရွှတ်လိုက်တာဖြစ်နိုင်ကြောင်းကိုတက်ကွင်းကခန့်မှန်းလိုက်တယ်။ဒီကကသူ့မှာအခန်းပေါ်မှာရှိတဲ့အကြောင်းပြောပေမဲ့စုံတော်ကြီးကိုတက်ကွင်းကအဲ့ဒီမှာသူတို့အနေနဲ့ယောက်ျားလေးသုံးပစ္စည်းတွေတဲလွန်စားအနေနဲ့ရှာတွေ့ထားတဲ့အကြောင်းပြောတယ်။အဲ့ဒီနောက်တီရာကတော့အပြစ်မရှိကြောင်ပေါ်လွင်နေတဲ့အတွက်သူတို့ပြန်လွတ်ပေးခဲ့ကြပေမဲ့ဘောစီဦးပြောင်ကြီးကတော့အဲ့ဒီဖြစ်ရတဲ့ပတ်သက်ပြီးတီရာကိုအလုံးဆက်မခန့်တော့ပါဘူး။တီရာတယောက်အစင်လေးမောင်မျိုးအောင်နဲ့ CCTV တွေပါတယ်စစ်ကြည့်ပြန်တော့လည်းဘသူ့ကောင်မှမတွေ့လို့အကြောင်းပြောင်းနေခဲ့ပါတော့တယ်။အဲ့လိုနဲ့သူ့အခန်းထဲတော့သူမဝင်ရတော့လို့မမကြောက်တဲ့မောင်လေးဆိုပြီးမောင်မျိုးအောင်ကိုအဖော်ကကမောင်မျိုးအောင်ကလည်းအခန်းထဲထိပရဟိတလုပ်ပြီးလိုက်ပို့ပေးလိုက်တယ်။တီတာစိတ်အေးအောင်နေရာဆောင်အောင်လိုက်စစ်ဆေးပေးပြီးတော့သူလည်းပြန်သွားတယ်။အဲ့ဒီနောက်တီတာအခန်းတန်ရှင်ရေးလုံနေတော့ဂရင်အောက်မှာအိမ်ဖွင့်တော့ကပြားတစ်ခုကိုရုတ်တရက်ရှာတွေ့သွားပြီးဘယ်အခန်းကလဲလို့လိုက်စမ်းကြည့်ကနောက်ဆုံးမှာတော့သူ့အပေါ်တဲ့အခန်း901ကမှန်ဖြစ်နေတာကိုသိလိုက်ရတယ်။အဲ့လိုနဲ့တီတာအဲ့ဒီအခန်းထဲကိုဝင်သွားလိုက်ပြီးနေရာမှာချိန်ထားတဲ့ shorty လေးတစ်ပုဒ်ရဲ့ဓာတ်ပုံကိုတွေ့လိုက်ရတယ်။အဲ့ဒီ shorty လေးကတော့ဇလန်းရဲ့အစမှာလက်မဆေးတဲ့ကောင်ပြေးအုပ်တာခံလိုက်ရတဲ့ shorty လေး traffic ပဲဖြစ်ပါတယ်။အဲ့ဒီနောက်တီရာကအကြောင်းဆုံးကိုချစ်ချစ်နဲ့တိုင်ပင်ခဲ့ပြီးချစ်ချစ်ကဖြစ်နိုင်တဲ့နှစ်ခုကိုပြောပြတယ်။တရဖီကတီရာရဲ့အခန်းထဲမှာရှိနေခဲ့တာဟုတ်ရင်ဟုတ်မဟုတ်ရင်ဂျာကြီးကိုသိန်းစီမှာတရဖီရဲ့အခန်းတော့ကပ်ပြားကရှိနေတာပဲလို့ထင်ကြီးပေးလိုက်တယ်။အဲ့ဒီနောက်တရဖီရဲ့အကျွေးဝယ်ကပ်ကိုအသုံးပြုမှတ်တမ်းကိုသူတို့စစ်ဆေးကြည့်လိုက်တဲ့အချိန်မှာဆိုင်းတဆိုင်မှာည၈နာရီဝန်းကျင်တိုင်းပစ္စည်းတစ်မျိုးတည်းကိုပဲညတိုင်းလာဝယ်နေတာကိုသတိထားမိသွားတော့တယ်။ဒါပေမဲ့စနေနေ့တရက်တော့နေကင်းတနင်္လာမှာဝယ်လေးရှိပြီးအဲ့ဒီနေ့ကလည်းစနေနေ့ဆိုတော့သူနဲ့တွဲလိုက်လို့သူဝယ်နေကြဆိုင်ကိုသွားခဲ့ကြတယ်။အဲ့ဒီနောက်တရဖီလို့ယူဆရတဲ့လူတစ်ယောက်ကသူတို့နားကဖြတ်သွားတော့နောက်ကနေအဲ့ဒီသူကိုလူခွဲပြီးလိုက်ရှာတော့တယ်။အဲ့ဒီနောက်ထူးထူးခြားခြားအိမ်ရှိတဲ့တဲ့မှာအစားအသောက်အမိုက်တွေကိုသတိထားမိသွားပြီးတီတာအဲ့ဒီအိမ်နာကိုကတ်သွားလိုက်တယ်။အိမ်ရဲ့ password တွေဘာတွေရမ်းတုပ်ပြီးထည့်ကြည့်တယ်။နောက်ဆုံးမရလို့သူ့အိမ် password ထည့်ကြည့်တာမှတကားပွင့်သွားပြီးတော့မယံငယ်ဝင်တယ်လို့တိတ်တကိုးလေးကတ်တိုးလေးဝင်လာခဲ့လိုက်တယ်။အဲ့ဒီနောက်ဂရင်ပေါ်မှာကားရလေးကျိုးတုပ်ခံထားရတဲ့တရဖီကိုတွေ့သွားလို့ရဲကိုဖုန်းခေါ်ဖို့လုပ်နေတော့လူဝင်လာတဲ့ကြားလို့ဂရင်အောက်ထဲပြေးပုန်းလိုက်တော့တယ်။အဲ့ဒီနောက်ဝင်လာတဲ့ယောက်ျားကြီးကတရဖီကိုငါကောင်မလေးနောက်ထပ်တယောက်တွေ့ပြီးသူကနင်းနေတဲ့အောက်ထပ်ကလို့ပြောတဲ့အတန်ကိုတီတာကြားလိုက်တော့တယ်။အဲ့ဒီနောက်တရဖီရဲ့ကိုယ်ထဲကိုစေးတမျိုးဇွက်ခနဲထိုးတက်လိုက်ပြီးတရဖီရဲ့လက်ကောက်ဝတ်ကိုလှီးဖို့ကြိုးဖြီနေတဲ့အချိန်တီတာကမယံငယ်ပုံစံနဲ့ဝင်လာတယ်လို့မယံငယ်ပုံစံနဲ့ကတိုးလေးပြန်ထွက်ဖို့ကြိုးစားတော့တယ်။ဒါပေမဲ့ယောက်ျားကြီးကကြားသွားတော့တီတာတန်းနေအောင်ပြေးတော့တယ်။အကူကြီးအော်တောင်းတော့လဲပဝင်းညင်ကြီးတစ်ခုလုံးကမင်းမရှိတဲ့ဘလက်တိုင်းလို့တိတ်ဆိတ်နေတော့တီတာတယောက်အဲ့ဒီလူကြီးနဲ့တူတူပုံနဲ့ကစားနေကြရတယ်။နောက်ဆုံးမှာတော့အဲ့ဒီလူကတီတာကိုရှာတွေ့သွားပြီးအမှန်ကန်နှွာတော့မဲ့ချင်းချစ်ချစ်ကရောက်လာပြီးအဲ့ဒီလူကိုတွန်းလဲနဲ့ချစ်ချစ်တွေရောမမွားတွေရောပေးလိုက်တာဟိုလူဆွေမျိုးတွေပါမေ့ပြီးစိတ်ကုန်တယ်။ဒါပေမဲ့ခဏပဲစိတ်လိုက်ပြီးရဲတွေမလာခင်ထွက်ပြေးသွားတော့တယ်။အဲ့ဒီနောက်ကိုနာကဆက်ပြတဲ့လင်ပြောက်တယ်လို့ဗယံပရာတွေဖြစ်ခဲ့တဲ့ကြားထဲမှာလူစိုးကအန်ဒိတ်ဒီဂျစ်တယ်နိုင်ပတ်ထားတယ်ဆိုတဲ့အချက်ကိုတော့သတိထားမိသွားခဲ့တယ်။စုံတော်ကြီးတက်ကွင်းကလက်ကောက်ဝတ်ကိုအရွိုက်ခံလိုက်ရတဲ့တရဖီအလောင်းရဲ့လက်ထဲမှာတီတာရဲ့လုပ်ငန်းကတ်ကိုတွေ့လိုက်ရတော့လုပ်ငန်းကတ်ပေးမှုတဲ့မောင်နှံကိုတန်တရာရှိသူအဖြစ်စင်မင်းနေပြီဖြစ်ပါတယ်။နောက်ပြီးမောင်နိုင်ကအန်ဒိတ်ဒီဂျစ်တယ်နိုင်မျိုးဝတ်ထားပါသေးတယ်။ဒါပေမဲ့မောင်နိုင်ကလူသက်သမားမဟုတ်ဘူးလို့နှကန်းကြီးဆိုပြီးတွင်တွင်ညင်းတယ်။နောက်ဆုံးမှာတော့မောင်နိုင်ကိုတက်တဲ့ကန်ကန်လုံးလုံးမရှိလို့ပြန်လွတ်ပေးလိုက်ရတယ်။တစ်ဖက်မှာတော့တီတာကအိမ်ပြောင်းသွားခဲ့တာဖြစ်ပြီးမောင်နိုင်ကတီတာဘယ်ပြောင်းသွားတာလဲလို့အစင်လေးမောင်မျိုးအောင်ကိုမေးနေခဲ့ပါတယ်။အဲ့ဒီညတီတာစီဘုံတစ်ပုံရောက်လာပြီးအဲ့ဒီဘုံထဲမှာသူအိမ်နေတဲ့ပုံတွေပါတဲ့ဖုန်းတစ်လုံးကိုတွေ့လိုက်ရပြီးချစ်ချစ်စီက recall ခေါ်လာလို့ကန်လိုက်တာ။လူသက်သမားကချစ်ချစ်စီရောက်နေမှသိလိုက်ရတော့ချစ်ချစ်စီကိုတီတာအမြန်သွားတော့တယ်။ဟိုမှာတော့လူသက်သမားကချစ်ချစ်ရဲ့ခြေထောက်ကိုလွှတ်နဲ့အမှန်ကန်လှီးပွက်လုပ်နေတယ်လို့အထုကောင်းတဲ့တီတာကလည်းချစ်ချစ်ရဲ့တကားကိုမီးတက်ဆဲဖူးနဲ့အမှန်ကန်တွေပွင့်အောင်ထုနေပါပြီ။အဲ့ဒီနောက်ရုပ်တရက်တူတူရေးဝါဆိုပြီးမောင်နှံရောက်လာကသူနဲ့ကော်ဖီအတူတူမတောက်လို့ဆိုပြီးတီတာကိုတိုင်းကွက်တွေထုတ်ကျွေးနေပါပြီ။တီတာလည်းဘက်လက်ပိုင်တွေလိုက်ပြီးရှော့ဘားတွေပြုတ်ပြက်မထွက်ခင်မှာပြည်သူဝိုင်းတွေကရဲလာပြီးမောင်နှံကိုနရင်ပြေးအုပ်တော့တယ်။အဲ့ဒီနောက်တီတာတကားကိုအမြန်ပွင့်ပြီးအထဲဝင်ကြည့်တာချစ်ချစ်ကဒဏ်ရာအပြင်းထန်ရနေပေမဲ့မာလကီတော့မရသွားခဲ့ပါဘူး။အဲ့ဒီနောက်မောင်နှံကိုလူသက်သမားအဖြစ်ဖမ်းဖို့တပ်တွေထက်ရသွားပေမဲ့မခိုင်လုံသေးတဲ့အတွက်စုံတော်ကြီးတက်ကွင်းကတီတာကိုချောင်းရိုက်ကင်မရာတစ်လုံးပေးပြီးအခန်းထဲမှာတက်ထားခိုင်းကတီတာလည်းတက်ထားလိုက်တယ်။အဲ့ဒီနောက်စတိုးဆိုင်မှာတီတာရဲ့အရင်နေခဲ့တဲ့နေရာကလုံခြုံရေးအစင်လေးမောင်မျိုးအောင်နဲ့တီတာတွားဆုံတယ်။နောက်ယောက်သားမနှက်ပြန်ထိုးမဲ့ကနန်းတွေပါတယ်ဆွေးနွေးပြီးအာရဂင်ရှင်တဲ့အချိန်ကျတော့မောင်မျိုးအောင်ရဲ့လက်မှာပတ်ထားတဲ့အန်ဒိတ်နာယီကိုတတိထားမိသွားပြီးဤပါကျင်နဲ့မျက်နှာကြီးဖြစ်သွားကတိတ်ခါရှိရှိနဲ့ပြေးပါတော့တယ်။အိမ်ရတော့စုံမကြီးတက်ကွင်းကဖုန်းဆက်လာပြီးချစ်ချစ်အိမ်ထဲကလက်ဖွေရတွေကဆစ်ဆဲကြည့်လိုက်တဲ့အချိန်မှာမောင်နှံလက်ဖွေရတွေဟုတ်မနေဘူးလို့လှမ်းပြောတယ်။အပြစ်မရှိတဲ့မောင်နှံကိုပြန်လှုပ်လိုက်ပေမဲ့လူသက်သမားကတော့မောင်နှံကိုနှက်ပြီးပို့ပေးလိုက်လို့မောင်နှံတယောက်ကတော့ကားရလေးနှိပ်ပန်ကြွသွားခဲ့ပါပြီ။တစ်ဖက်မှာတော့တီတာကတော့ကြောက်လုံးလုံးငုတ်တုပ်လေးထိုင်ပြီးရီးစားဟောင်းနံပါတ်တွေရွတ်နေကမှဇပွဲပေါ်မှာခုနကမောင်မျိုးအောင်ဝယ်သွားတဲ့မုတ်ဘူးလေးကိုတွေ့သွားတော့ဖျားဖျားတွေဖြစ်ကုန်တော့တယ်။ချက်ချင်းပဲချောင်းရဲ့ကင်မရာမှတ်တမ်းကိုဖုန်းကနေတစ်ဆင့်ပြန်ကြည့်လိုက်တော့မောင်မျိုးအောင်ကသူ့အခန်းထဲဝင်လာပြီးကရင်အောက်မှာပုန်းနေတာဖြစ်ကြောင်းသိသွားတော့တယ်။တော်ကြိုးတွေနဲကုန်ပါပြီဟဲဆိုပြီးအချစ်ဟာလိုက်လို့ပြေးတာလားပြေးလို့လိုက်တာလားတွေထားလို့တာနောက်ဆုံးတော့မောင်မျိုးအောင်ဖမ်းတာကိုပဲခံလိုက်ရတယ်။သူနိုးလာတော့မောင်မျိုးအောင်ကနောက်ကနေပွေ့ဖက်ထားပြန်တယ်။တစ်ဖက်မှာတော့အစုံတော်ကြီးတက်ကွင်းတယောက်တရက်ခန့်အစ်စ်ကမောင်မျိုးအောင်မှန်ဖော်ထုတ်နေသွားပြီဖြစ်လို့တီတာစီကိုဒုံဆိုင်လာနေပြီဖြစ်ပါတယ်။
တီတာကတော့မောင်မျိုးအောင်မေးစေးပေးထားတဲ့အချိန်ကြောင့်တကိုယ်လုံးဘက်လက်ပိုင်လိုက်ကဒူးတွေပါချောင်းထဲထိအားနေနေခဲ့ပါပြီ။